吧。经常闺女啊喽。煮饭吧。经常闺女啊喽，他们还没醒过。对吧？对。对啊喽，那上回我们那上回，还有那上个星期。加点八万呀。哈，八万呀。别让你搞满我一面。搞满我一面。我们呀，我们呀没有拿银来拿嘛，对吧？没有把金拿到手，是不是？啊，现在怎么呢？别让你呢，我们呢，他被朋友弄了手嘛。我搞满，搞满你。哎，不要嘛。十度吧。十度吧。3 8 3 8
38ပါပေးထိုးလိုက်ပါလေအေး3ပါမင်းရလေကွာအဲ့လုံးနေပေါင်းလာတော့မင်းမဟုတ်တော့93ပါဗျ93ပါမကြက်ဘူးလေ93ပါ39မှတ်ချိန်ပါလေစားပစ်ချိန်ပါ3 8 8ဘာလို့ဒီလေအဲ့မှာဒီလေဒီလေတို့ဗျာကိုမျိုးပြောပြင်းပြထိုးပါလေအဲပို့တယ်ပို့မယ်ဒီဘက်ကွင်းရအောင်သာပင်လာတင်ကိုမင်းကိုအထက်တက်စမှုပါအဲ့တော့ဒီကအထက်ဆိုတော့မြန်မာပြည်လူရရမယ်လေဂျူသားကိုမြင်အောင်ခိုင်းတာဘဝအတွက်ကြုံရှိတယ်ညာကြီးရဲ့ဂျူသားကိုမြင်အောင်ဒီဘက်ကွင်းရအောင်ဟောက်ချိုးတယ်ကိုမင်းဟိုက်ဟိုက်ဟောဘီဟောဘီဟောဘီပြောနေကွာဟောဘီဆိုတာကိုမင်းရှေ့ရတော့လေမြင်ရတယ်မမောင်းနေမရှိတော့ကောက်ရမယ်ဟုတ်တယ်လေရှိတော့ကောက်လေသူမှန်မှာဗောကိုမေးကသူရှိတော့မှန်မှာဗောဘင်လာရင်တော့ရမှာအာဘာကြီးလဲကွာဘင်လာရင်ကောက်လိုက်တော့ဟောပါလေတော့လို့ရှိပါပြီပြင်းပါတော့ကွာအေးပြင်းပါဟုတ်တယ်ပြင်းပြလိုက်ပါလို့ကိုမင်းလည်းဒီနေ့ထုံးလာပြီဗရိတ်လေးမြေကြီးလည်းဒီနေ့ထုံးလာလို့ left 5ပါတယ်လည်းပါတာကွာ5လည်းပါထိုးကြလိုက်5လည်းပါတော့တော့တော့တောင်းမှာနော်တောင်းတော့တောင်းမှာကွာကိုမင်းတောင်းတော့မှန်နဲ့ဥဆော့ခံရတယ်ဒါပါမှာအိုက်ပဲပုတ်လက်ဖိုက်ပါလက်ဖိုက်ဘယ်လိုရောဆက်နဲ့ဘယ်လိုရောအမ်းဖဲဟာဘယ်နဲ့ပေါ့တော့ကောင်းပါလေဟာပါရဲ့ကွန်းဖိုက်လက်ပါဗျဒီလိုနေဖိုက်လက်ငါမတ်ဆယ်မတ်ကိုမင်းငါမတ်အထက်ဆက်မှာပါ။ငါအထက်ပါကောင်းလား။ကိုမေ။ဘယ်လိုလုပ်ရလဲ။မင်းကမင်းအထက်တက်တာ။တက်ပါလေဆစ်လက်ပါ။အထက်တက်ဆစ်လက်ပါ။ဆစ်လက်ဆစ်လက်ပါ။ဒီလိုပါဆိုတော့ထိုက်ရေး။မတ်တပါလေဆေးရကွရောက်ရေအမတ်တပါလို့နေဦးနေရကြီးဆေးပဲပါဆေးပဲလက်ပါကိုမေးအေးဆေးပါကွာပါလေဘာကူဘာအဲ့လက်ပါမတ်တပါလေအဲ့လက်ပါဒီကိုနေတာငါတယောက်ပဲကြည့်ဟာကောင်းတော့ကောင်းလားဘောင်းမြင်ရလေအပေါင်ကြီးနေပေါ့ဆေးကြတယ်လာပါလာလာအိပ်ပါလာအိပ်ပါအိပ်လက်ပါဖောင်းကိုမင်းဒီဘက်ကွင်းရောက်တော်တော်ကောင်းလားဖြစ်လို့လဲအိပ်လက်ပါ10မှ10မှကိုမင်းလက်ခုနကမျိုးမထည့်နဲ့နော်သုံးမှပဲလာအိပ်အမေအဲတူဝမ်ပေးတယ်ဗျတူဝမ်အဖွင့်ဆိုပေးတယ်ဗျသူတို့အဖွင့်ကြမစော့လို့ဒါနေပြန်လည်းမကြတော့တော့ပဲဆယ်တော့ဟဲ့လိုက်ပါအမေညောင်းလိုက်ညောင်းလိုက်ပါဖိဖိမှတ်တယ်18ပါ18ပါ17မှ10မှ18ပါဗျကြီးရမှာဗျချင်းပြောက်တော့ကြီးနေတယ်ခဏကြည့်နေကုန်းရတယ်ဗျာရတယ်ဗျသူကလောက်တက်ပြီးတော့8ဝမ်းမှာနော်ခြေမှာမနေဘူးဒီတော့8ဝမ်းမှာ10မှ17မှာမင်းတို့ကုသိုလ်ကောင်းမှုတစ်ခုပဲခွန်ဘယ်လိုလူနဲ့တွဲဆောရတာလဲနော်နော်ကုသိုလ်ကောင်းမှုမကြောနေခုမင်းလိုက်ပါအားသူ18ပါကိုမင်းရက်ကြည့်သွားပြန်နေ10မှပါဗျကိုလေးကွာပက်တန်တော့အဲ့လိုမထောင်တတ်ဘူးနင်ကအဲ့1မှာအဲ့တို့လေးထောင်လို့ပေါ့ပြောနေတော့အဲ့1မှာဝမ်8ဆာဗစ်ချိန်ပါလေဟုတ်ဘူးလေငါတို့ကသူ့ကိုမအောင်8ပါခုလည်းအားဖြင့်တစ်ပေါက်ကြော်ပါပဲနော်ကြော်အဲ့ဒီကမှဒါမဲ့ကွာဘေးကအမြင်ဟုတ်တယ်ကိုလေးကနော်ကိုမင်းပါတဲ့ပွဲမရှိရတဲ့ပွဲမရှိဘူး
ပြောင်းမှာဘာလို့နောက်ဆုံးငါနောက်မှရှိတယ်ဝိုင်းနိုင်နောက်မှငါရှိတဲ့30ခုအဲ့30ခုနဲ့အပြစ်ထလိုက်ရောဗျာပြစ်ထလိုက်ဗလားဝိုင်းနိုင်ပါဝိုင်းနိုင်ပါအားပါရဲ့လေကွာချီဝင်ကငါကောက်မယ်လေကွာငါကောက်မယ်ဆိုနိုင်ပါ30ချောက်တော့ဖြစ်သွားရောဟောက်ချောတဲ့အားမင်းတို့ဝိုင်းဖြစ်ဟုတ်ကဲ့ကဲ့ဟောလေပင်လန်တင်ဆိုတဲ့အကောက်အလိုက်ပါကွာဟုတ် ကိုပြေပြိုးနိုင်92ပါမင်္ဂလာပါဗျအကဲဟွန်းအကြီးရဲ့တော့မင်းငါတို့လုံးမမကြီးလေဟုတ်တယ်ဆိုရင်နားလေနေတာပါလေရအောင်ဟွန်းနိုင်ပါနိုင်ပါကြီးပြီးွားအဲ့ဒါအဲ့လက်ကိုကြည့်ဘူးအဲ့လိုကိုတေးကြတာအဲ့လိုလား92ပါ ကိုမစနမပါဟုတ်လားကိုရင်းကြီးကျွန်တော်ပြောရတယ်ကိုရင်းကြီးဟုတ်ပါရဲ့ဆန်နေပွဲတွေဖြစ်ပါရဲ့နော်ဟုတ်နိုင်ပါဟုတ်နိုင်ပါ ได้หอบป่ะได้หอบป่ะเอาอย่างไรนั่นน้องจะได้ป่าวอ่ะหอบไหนมากูไม่เห็นคนแท้ๆพูดว่าขอหนีพี่ชื่อเอาดิเฮ้ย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 เ
ပင်လယ်နေပထမဆုံးကောင်းတလုံးမှန်တာမတက်ရဲတော့ပြန်နိုင်ဟုတ်ပါနိုင်ဟုတ်ပါပိုက်သေးဦးလားတလုံးမှရှိသေးတော့ငါးလုံးထိုးလို့ရပြီဟုတ်နိုင်ပါနိုင်ဟုတ်ပါ။နိုင်ဟုတ်ပါ။ငန်းပိုင်။ငယ်ရွယ်နဲ့တူပြုတ်မှာလေ။เฮ้ย! ဟာ! ဟုတ်နိုင်ပါ။ကိုမေးအမေရောက်ပြီ။เฮ้ย! ဟာ၊နိုင်တယ်ကွာ။你那拉表里的，那真蛮好。哎哎哎哎！没啊，要有没没几条路。你们嘛，你们嘛，兄弟。我还没几条路的时候来的。哈哈哈哈哈。哎，姑妹子，刚刚买的都没看到，好。ဟုတ်ကဲ့ကျွန်တော်တို့လာရောအကောင်ကြီးကထုတ်နေတာကိုယ်မပြဘူးဗျတိုးကြိုက်ပါဘာမှမနိုင်ဟုတ်ပါဗျအဲ့ဒါပဲလေးကြလားနိုင်ဟုတ်ပါအဲ့ကောင်းခဲ့ဒီတော့ပေါ့ကောင်းဟုတ်ကဲ့ဒီမကြည့်ရအောင်ပါဟုတ်ကဲ့ဒီမှာတော့တော့ရှိတယ်ဘာမှရှိတယ်မိုးအောင်နေတယ်ပါပါဟာကောင်းပါကောင်းပြီကွာရေရေရေငကိုင်းရောပါရောမင်းရပါပါလေးနဲ့တက်လို့တယ်မပင်လာတယ်ဗျာပင်လာတယ်ချော်ပါလဲရယ်ဗျာဟုတ်နာမင်းရင်းနိုင်နိုင်ဟုတ်နိုင်ပါဟုတ်နိုင်ရောမရှိတဲ့ခြေဟုတ်နိုင်နိုင်နေရောတိုက်ကုန်ပြီကနိုင်ဟုတ်ပါနိုင်ဟုတ်ပါလိုက်တွင်းနေကိုရုပ်လိတစ်ချက်တော့ပြီးလာတော့ကကွာဘေးကြီးတွေခေါ်ရင်ခေါ်ရင်လည်းမလို့ဟုတ်တော့ဟုတ်တော့ပြီနိုင်ဟုတ်ပါရုပ်ပြလိုက်ကျွန်တော် page တဲ့မှာကောင်မလေးတွေပဲဝိုင်းလာနေပြီအဲ့ဒါကြောင့်ဟုတ်အဲ့မမီငါဒေါ်လာတော့ပြောခံမှာအေး
ไอ้กองอ่ะตะไนงานต้องเล่นท่าได้กองเราเล่นไม่เอาแล้วหอบป่ะแล้วหอบป่ะเฮ้ยไอ้มาพอดีพอดีแต่สวยตัวบ่กล้วยนะคุณมิมาพี่ลูกดีอ่ะมะหอบูเนี่ย46กล้วยไม่หอบูแต่อเพียงกล้วยมาขัดอ่ะครับหอบล่ะป่ะหอบเลยกูเฮ้มาล่ะพี่ครับแต่39เลยเนี่ยครับคงไม่เอาเนาะบ่เปล่าล่ะดิฉันไม่เปล่าเลยเออพี่เลยโอ้จีน่าแว่กูไม่รู้ไหนวะเนาะไม่รู้จีน่าสอนกูไม่รู้ครับโอเคครับกูจี้กินเลยสุดแล้วฉันก็ปะไปแม้เนาะนำมาจี้แหละพี่กูอ่ะลงไปได้มั้ยเนาะมองกันเออเออนี่ไงโหมันก็ลงไปโอเคครับกูไม่อ่ะตัวกูไม่อ่ะกูไม่ปริตัตเนี่ยก็ม้าแหละเปียโหตัวเซลีผิดเนี่ยอ๋อเซลีสมัยซาเมงไปทุเลยเลยครับอืมครับพี่เนี่ยลาเข้าเลยมันไม่เห็นเลยครับเข้าละป่ะเบลีกันไม่รู้เบลีกันอะไรเบลีกูก็บาเลยครับแล้วเข้าป่ะ46กวนไม่เข้ากูเปียเข้าไม่เข้ากู46กวนหมด46กวนโมล่นเลยนะถ้าอเปลี่ยนมาเนี่ยครับโอเคครับครูบ่ไปขึ้นแล้วเนาะหึละบ่าสิละหอละบ่าอ๋อกูกูเล่บมาตรงฉันก็บอกว่าปียาไต่มั้ยสุเปลี่ยนว่ะเนาะลุกเปลี่ยนเปียหอกะกูเปลี่ยนผิวหน่อยเจ๊สุบาฟาเบกะไอ้ละไปยามาอะไรไอ้ละปล่อยละป่ะปล่อยละป่ะเยอะอ่ะดิเกออะนี่แม่งไอ้ไอ้โนเปลี่ยนไอ้จองนี่อะไรป่ะจีนเนี่ยอะไรเนี่ยเข้าป่ะแบกว่ะฮะเข้าป่ะเข้าล่ะวันเข้าป่ะวันเข้าป่ะแล้วเข้าอ๋อป่วยหมดล่ะว้าซาบิงเข้าละป่ะเข้าละป่ะดีโล่ก็ป้อยได้เล่นเราไม่จริงเนาะกูไม่เนาะอะไรอย่างเงี้ยตีจักลงอ่ะเจ๊ตู้เนี่ยนี่กูจงจริงอ้าก็ยังไม่ทําอ๋อตะเยรุไอ้ลาเกรุไม่อยากอูเว้ยจนไอ้มาก็จนไอ้ควยเล่ดิชื่ออ่ะจังหมดครับมัดได้บาเลยวันเข้าป่ะฮะหอกวันมาวันหอกวันหอกดาเจนนี่อ่ะเตะเนี่ยมาหอกไปกูเล่นตรงนี้มาอะเราดูป่ะพอพี่อ่ะหอกวันมาเว้ยหอกวันมาปะได้ยะละดูเลยจองอ่ะตีอยู่เลยเปียกูดูตั้วจ่ะมั้ยทีนี้บ่ฮะนี่อภิเว่บ่ก้องไล่เด้อบ่เล็กอ่ะอ้าวันหอกบ่เว้ยป่ายอยู่อ่ะไอ้ป่วยยามกว่าวันหอกบ่วันหอกบ่17 23มาบ่ไม่อ่ะมาปุ๊บๆมาพอได้แล้วไอ้ตัวเข้าวันมาเข้าวันมาเอ๊กูไม่ยิงคนเนี่ยกูไม่นอกซี้มาไปนี่ล่ะเปียกูอ่ะที่พัวอยู่ไล่ไปแล้วเนี่ยยิงคนเนี่ยยกลงไม่อ่ะเปียก็มาเฮ้ยมีกว่าหาเจ้าเสียเอาจริงมาเต็มโบนี่กองเลยเข้าวันมาไม่เอออ่ะงาจีราอายุหมดอะดิงาจีวันจีราไม่รู้ได้ตาเลยแม่มาพี่มาจนฉีวันจีราจองเสียเอาอาเทโตเบชีรอดတော့ไม่มีจนโอ้ဟုတ်แก่ป่ะกูจนกูเลแฟนนี่เสียด้วยเนาะเฮ้ยไหนๆมั้ยฮะไหนๆยังไหนจูจูเสียมาอะไรจูไม่เสียเนาะดูหอบผิดตัวไปพี่ไม่ต้องนะไม่ต้องไม่ทิ้งดีกว่าไม่ทิ้งอ่ะกูไม่กล้วยมัน
ဟုတ်ပါဟုတ်တူပါဟုတ်တူပါဘယ်ကောင်မှကျင်းလုံးလာမှန်ပါခင်ဗျာ point 2 ပါစော်ကြီးပါကျွန်တော်လာမှန်တော့ဗျာဟုတ်တယ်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  ပွိုက်ပါ2ပွိုက်ပါပွိုက်ကျန်လေးလာတော့နောက်ဘက်တော့ဆက်ထားလေးနော်နောက်ဘက်လူတွေဖြစ်လာတာအဲ့ဒါကြီးဟောလေးကိုင်းနေရတဲ့ဆရာအဲ့အကြီးရယ်ဒီနေ့ရသူကြီးတော့နောက်ဘက်ပါနာတော့ပွိုက်2ပါကောင်းမှာကွာဆရာအထက်ကလည်းဘယ်လိုင်းကိုစိထားလဲပွိုက်2ပါကိုမင်းတော့ဘယ်မကောင်းဖြစ်နော်ပွိုက်2ပါ2ပွိုက်ပါ2ပွိုက်ပါ2ပွိုက်ပါဖယ်လိုက်တာဘယ်လိုမပေါက်လဲအဖေပေါက်ပါပြီပေါက်ပါပြီအော်ဟုတ်ပွိုက်ပါဟုတ်ပွိုက်ပါကိုမင်းဘယ်နဲ့ဆယ်ဝါလားဟုတ်ပွိုက်ပါဟုတ်ပွိုက်ပါစားပေးမရေးကြီးပါလေ Quite over. Quite over. Did you come in again? Come in. ပါဘူးကျွေးလာကျူးစပါဘူးအဲ့ဒါကိုကျွေးမလို့တဲ့ပါလေဆင်းပါလားဆင်းပါလားဒေါ်ဆင်းလိုက်ဆင်းပါလားဆင်းတူအောင်ဆင်းလိုက်ကျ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 ူအောင်ဆင်းပါလေနော်ကျူးစပြန်ဆင်းပါနော် ဟေးကြာကြာကြာဝိုင်းရာဟေးကိုမင်းအကျန်းမင်းမင်းပြောလာလေးပြုံးလေးကွာကျွန်တော်မင်းလေးလေးလိုက်ပြုံးလေးပါနော်ဟုတ်ကဲ့ခဏကျွန်တော်ဖွဲ့ထင်းအစုပြေးရမှာမိရမှာအဲ့လိုမိရဟင်ဟောပါလားခင်ဗျာထိတ်ကဘာဖြစ်2 over 72 ဟုတ်ပါဘယ်ကွာဟုတ်ပါဘယ်ကြီးနေဟာဟာဟာဘယ်ပါကွာဘယ်ဖေးငိုင်းမှာဟာဖေးကောင်းဆုံးလားညာတန်ဖေးကောင်းဆုံးနော်ဟာအေးအဲ့ဒီအဲ့ဒီအဲ့ဒီညာဘုကိုင်းနာဟောမီဟာဖေးဟောမီဟောတာကိုမင်းရှင်းမှာလေဟောတာကိုမင်းရှင်းပါဘူးဟာ2 over ออตูอ่ะพ่อมีนะโมชุ่มเลยกว่าเฮ้ยๆเข้าไปกูแม่ตาดิวไปเจอพ่อมาเลยเฮ้ยๆพ่อพี่เนาะพ่อพี่เนาะเนี่ยมาแซ่มันดีแยกเป็ดกูกว่ามารู้ไม่มีอ่ะออตูอ่ะเว้ยเฮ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 ้ยเ
လဲလောက်ကနေပြီးတော့ပွားပစ်ပဲအဲ့ဒါကညာဘက်ချက်လောက်တော့တန်လိုက်ကတ်ထားတော့ပါဘယ်နည်းစကောလို့ဟုတ်2ပါကြက်ကံအားနေပြီ2 2ပါကြအားကောင်းပါရဲ့အချိန်နဲ့ဆယ်ပါလားလေ point 2ပါလား point 2ပါကျွန်တော်ဖုန်းကြပါလားကြည့်ပါလား
အင်္ဂလက်ကသူမှိုင်းနေတယ်ဗျဟုတ်ဒီနေ့အုံနာကြီးမေအုံနာကြီးရဲ့ပါဝါလို့ရန်ခိုးတူတာနော်အဲ့ကြောင့်မင်းတို့ထိုင်ရနှစ်ပေစီးထုတ်လာတာမင်းတို့ဒါလို့စီကိုင်းတခြားသူတော့မှာဟာတိ2 point ပါ2 point ပါဟာတိ2 point ပါဘယ်လိုမှမပိုင်ဘူးဘယ်လိုမှမပိုင်ဘူး2 point 2ပါဗျကြည့်ပါဗျာ။ဒီရတယ်ကွာ။အော်ဒီစေဘောဗျာ၃လုံးတက်သွားတယ်။ကုံမင်းတော့ရှုံးသွားပါတယ်။ကိုကထိတော့နိုင်သွားပါခင်ဗျာ။ကုံမင်းရှုံးတိုင်းတော့ကျော်တယ်။ဒီကခုနကခုနကပဲရှင်းပြီးသွားကြ။ခဏကောင်း။ဘယ်လိုကြီးလဲ။ပထမပထမလေးကောင်း။ဒီနေ့ပထမပထမစီမှာကိုကကုံမင်းတော့နိုင်သွားကိုကထိတော့နိုင်သွားပါခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။